ခင်ဖုံးတော့ဝင်ဖတ်ဖို့နွေရိုးသားနိုင်သလောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားစေပါခင်ဖုံးတော့ဝင်မိုးရိပ်မိုးဦးတွေကျိုးပြီဆိုရင်ပန်းနေနေတွေပြွင့်ပြီဆိုရင်ချွင်းချမ်းမရှိအယူသေးနေတတ်တော့မှာပဲကျွန်တော်ရဲ့ပုံလိုပတ်စာလေးတွေအကြောင်းချက်ကားထားတဲ့တခြင်းတွေတော့တစ်ခါလေးရေးဖြစ်ဆိုဖြစ်ပါတယ်ဘောဖလန်လေးတကောင်သူ့တောင်ပန်လေးကိုချုပ်ချလိုက်တယ်လို့ပေါ့ဘေးလူတွေအမြင်မှာပေါ်ပါနေပေမဲ့သူ့လီလီဖြစ်စီမှုနဲ့သူပါခေပေါ်တော့ဒီလိုကြောင့်သာကျွန်တော်မီးကိုရှာဖွေတွေ့ရှိခဲ့ပါတယ်။ကံသုံးဆင့်ကိုရောက်ဖြစ်ခဲ့သေးတယ်။ရေလိုင်းလာရာတိုင်းရေညှိပင်လယ်တွေဆက်လက်ရေရှာနေကြ။ရေလေချိုးကငှက်တွေအရင်လိုတေးတီပေါက်ဖွဲ့နေကြ။တရားဖြစ်ကြီးရဲ့လက်ကျန်တိုင်းတွေကရေလေမှာထူးထူးထောင်ထောင်နဲ့လှမ်းပြီးလှုပ်ဆက်တယ်။အင်မတန်ထီးချန်လာပေမဲ့ခုထိပြိုလဲဝင်မရသေးပါဘူးကွာတဲ့။တချို့လူတွေတော့လမ်းခွဲတယ်ဆိုတာလွယ်လွန်ပါတယ်။ကိုယ့်အေဂိုကိုရှင်းပြီးထောက်ပြကြရအောင်ပဲ။ခက်တယ်ခင်ဗျတော့ရေ။မအောင်မြင်ခဲ့တဲ့မြောက်ရက်ကကျယ်တွေဒူဝန်ကျေကိုစိတ်နာတယ်လို့ဘသူငိုနေတာလဲကွယ်ဒီမှာတိတ်ခတ်တယ်ကမ်းပြုံနာတစ်ပင်ရတော့မရှိရှာတော့အဲ့လိုဆိုမှဖြင့်သူ့တစ်မြစ်တွေမှာညှိနေခဲ့ဘူးရဲ့ကျွန်တော်ရဲ့စက်ကူလေးလေးလည်းရှိတော့ဘူးလောဝတ်ထားတာလို့ကြည့်ကျွန်တော်စိတ်မှာထင်မိနေသေးတယ်ချဲတဲ့ချင်းတဲ့အားလုံးတုံးငယ်ဖြစ်သွားတဲ့တော့လုံးဆက်ပါတယ်ဟဲလင်ကယ်လာပြောတဲ့အတိုင်းဆိုရင်ခင်ဖုံးတော့ဝင်ပါပါတယ်ချစ်စရာကောင်းတဲ့ဘယ်မင်းမပြောဟာအကြာကြီးစောင့်နေမှာမို့လို့လဲရှေ့ကိုသွားနေရတဲ့ရထားမှာနောက်ပြန်ထိုင်စီးရင်ဝေးကွာခြင်းဆိုတော့ပုံနာလေလားပဲစလီပင်နှံတွေတရွေ့ရွေ့ချန်ခဲ့ပြီဖဲချိုးရောင်စုံတွေကျန်ခဲ့ပြီဖိုးချုပ်တခြင်းတွေကျန်ခဲ့ပြီပန်တင်ချာစောင့်နေမယ်ဆိုတာတွေကျန်ခဲ့ပြီကျောင်းသားကက်ပြပြီးစပိန်ငှားလို့ရတဲ့ဆိုင်လေးတွေကျန်ခဲ့ပြီဟိုနာတရှင်စတင်တဲ့နေရာဒီနာအချစ်စတင်တဲ့နေရာအားလုံးကြံခဲ့ပြီဘသူခေါ်တဲ့အမကြားလို့ရတော့မှာမဟုတ်ဘူးရွာရိုးကိုပေါ့ကျွန်တော်ရှောက်သွားနေခဲ့တာဆယ်စုနှစ်တခုစားတယူစနာနှစ်ယူစနာခြေရာတွေတောင်ပြာလို့ပင်လေပပင်းနဲ့ကျွန်းကျွန်းကျွန်းကြမှာအိတ်တဲ့အခါအိတ်တယ်တခါလေကန်းချေတွေကြောက်ညူနန်းဆောင်မြင့်တွေခရုခွန်တွေဖွေးဖွေးလှုပ်ခင်းထားတဲ့ရိုးမြေကြလမ်းကလေးတွေတခါတခါစမ်းပြလို့နဲ့ခင်တန်းตาရတွေခင်ဖုံးတော့ဝေလို့လူစကားပြောတတ်တဲ့ဗန်းခွေလေးတွေတခါလေတချို့တောင်ပေါ်ရွာလေးတွေမှာတစောင်းတနွေကျွန်တော်ပြောသလားနေပြစ်လိုက်တာပါပဲသူတို့ဘာသာစကားနဲ့ထီကယုံပင်လေးကိုရှက်တမာတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုလူတခြားအိမ်မက်တခြားပဲတခါတခါတော့ခေါင်းစဉ်ပေါ်ပြပြန်နဲ့စစ်မှတ်လမ်းကြားတွေအရင်နည်းကိုသုံးပြီးမုန်းကျင်တိုင်းမုန်းနေကြတဲ့ညီကိုရေ
ဈေးဆရာနဲ့လူသက်သမားနှစ်ခုခွဲထားကြသူတွေတခါလေမဟုတ်တုံခွဲရရှို့တွေမြောင်တွေကွန်ကရီနာကျနေတဲ့မြို့ပြတွေတခါတခါစိတ်လိုက်မှပါငိုခွင့်မရှိတဲ့ထခိုးလေးတွေဒီလိုအရေးကြစနစ်နဲ့ကျွန်တော်ကြပြဆရာဖြစ်လာခဲ့ပုံရပါတယ်မြေကပါကြီးခေဖုံးတော့ကြီးဟိုလိုရတုဇိုးတွေလင်္ကာပြက်တွေနဲ့တေးနှုတ်သူရဲ့စက်တမှုမှာပျော်နိုင်ကြပါစေပုံမှန်ပါပဲခေဖုံးတော့ကြီးဖြစ်တော့ပြောဘူးသလိုစည်းကမ်းပြဖြစ်တိုင်းအချိန်မှမှစားခိုင်းတာတော့ secret တွေအပူအဆက်တွေရှောက်ခိုင်းတာဘယ်ချိန်ကလေးကဒီလိုစအောင်တာလဲဆိုတော့ရှုပ်ဝတ်ထားတော့နှင်းရုပ်ရှင်ယုံတင်တဲ့နေ့ကပေါ်လို့ကျွန်တော်ပြန်ဖြေလိုက်တယ်သူတို့နားမလဲကြအောင်ခေပုံးတော့လေခုနှစ်တက်ကရစ်တွေဒါရီကိုပဲထက်ထက်မေးနေတယ်ပြီးတော့စုံလုံးကန်းနေသူကရှုမြောင်ခဲ့အောင်ကြည့်တယ်လို့ကျွန်တော်သူကြည့်ကြတယ်အားလုံးရွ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 အရှုံးပေးလိုက်ပါတယ်မနေ့ကဒီနေ့လို့စိတ်မှထင်လာရင်အားလုံးလွတ်တက်သွားကြပါလိမ့်မယ်ခွင်းလို့နေကြကန်းမားတွေကိုတိုက်စားဖြိုချခဲ့တဲ့မြေကျွန်တော်အပြစ်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဧပြီလကတိတိပင်ဖြစ်ပါတယ်တောင်းမှတ်ပါတယ်ဒါကကျွန်တော်ပွင့်စေခြင်းနဲ့စနစ်ရောဘန်းတပွဲဖြစ်ပါတယ်ခေဖုံးတော့ဝင်လောင်ရည်နေပါလေကျွန်တော်သိပါတယ်ကြည်နေတဲ့သူတွေနှမျောသွားတဲ့အထိရဲတက်ပြုံးတက်တာကျွန်တော်သိပါတယ်အလွယ်တကူထုတ်သုံးမိတိုင်းအလွယ်ဟာအနေများလာတယ်နေလေယူရဇဝေးဇဝါနဲ့တိုက်နေကြပြန်ပါပြီအလွန်ကျွန်စုံစားရတဲ့အရက်မှာဒူလုံကလို့ကျွန်တော်အရင်လိုပါပဲခင်ဗျတို့ဒီတညလည်းအရင်ညဆူတောင်းလို့တခါတော့ပဲထပ်တွေးချင်ပြီးပါတယ်နှုတ်ဆက်ဖို့ပါ